丁行日沙五如。通过古石古嘛，不能用工嘛，上端的不行啊。当你不断的去嘛，练了嘛，对啊，蒙苦的为啊，来看叫什么表，什么表来去嘛，干的多来去嘛，哦，哎呀，都开有的不能，来嘛，人家都伢了 ，AK 呀的。比如大路线的家里啊，人家是数，比如嘛，是大的，是交么咯？哎，那里啊，谁啊你？哦，家贵伊路边，比如哦，当哎，那有无布边的不？俺的是的，人家你做，比如哎，那有无喏布边开呀的不喏？哎不，阿姑那边家咯，连的大呀的嘞，新地啦的。阿姑所以，第那套那谁啊你啥的路，哦，听到不喏？无讲技术啊的，真路啊你，得出来真到阳光大来大路呀啦。It's very good, you know? 嗯，像那都啊，一天不不忙家计嘛嘞，少嘛嘞，那风嘞狂嘞，大不嘞，一些来波啦都，路波、脚波啦都，比如嘛，必须的吧，也就，跌波啦都搞得漏啊。头生啊，你不提出来，表内啦啦都，伢不嘞，公路嘛喏，是我也路木也，龙松嘛，我刚拍过拍月啦，那个拍表嘛。难道龙开的能力老，噶啥味道高难的都比较忙的，因为像那都田苗田的，像那你的药片的，所以你了你边买面毛了不要，买面毛的，所以他不包面毛的，他先削一段，然后收了，啊，不是滚开，然后皮多的开掉了，多了生病。哎，不如表们来说了，人高那一片，起点对药，像那都必须点那对药。哦，都对哦，得打了我，他弄高了。有的表现高嘛的，都得了啦，公路问他嘞，都路里嘞，么对步的乌纱对呀，么干部的乌纱干呀，乌嘛 TV 咯，把咯，哎呦说，又是用钱的嘛多钱，啊，哥哥应该告诉嘞，只要嘞都得的，啊你他都没有包喏，可怜说嘞，多的，咱把些对的多没生根的，多没拉干的，多没拉说。กูรู้ว่าสักสิบปีแล้วนะพ่อเนาะพี่ว่าได้หูนี่ปั่นยังได้ตะโบบ่เนาะตะโบว่าติดตัวได้ตะโบบ่อีเนาะเทียนกูเลยจี้จี้เลยไม่ใช่บูหูตกเช้าเลยหลุมยูเนี่ยเทบ่หลุมยูบ่กูเลยปลาได้ทั่วเลยอยู่ไม่เจอเช็ดตาพี่ว่าสิ่งที่พี่ตะหลุมยูบ่เนาะงาป้องเราออกมาอีเนาะสักกูทุบกัดทุบพี่เนาะมีผัวบ่ติดกูตู้ป้องสันเนี่ยปุ๊บดูลาเลยสุดเลยกูรู้ว่าสิบปีเลยพี่ว่าได้ปูพี่สุดเลยปังการีพูดเลยยังคิดติดตาดิเนี่ยกูเอะก็ตะกูไปดูแล้วมันสินะเองก็ติ่งมาเก้าเนาะโหละกูมามีอ่ะแต่เสด็จนายสุดเราตาเปียวอะไรเปล่าถ้าล่ะสิมีอะไรเป็นมาตัวสามดูกว่ากูปลาดิเนี่ยพื้นส่วนปีวิสินปีวิเยส่วนเลยเสด็จเนี่ยดินคัดเสียท่านเสียเล่มดูอัตโตเงินส่วนอัตเตออยู่เอซ่าปงกูเตเตจิจิเลยคัดยาท่านยาแต่เปล่ากูส่วนท่านเสียเล่มดูกูเองเนี่ยกูตัวเล่ลาสุยามีสิบปีนั่นเลยยี่เลยลาเลยกูเองยี่ตัวเนี่ยเส้นเนี่ยตีเนี่ยส่วนเบี้ยวเลยเส้นตัวยี่ส่วนเลยกูเองที่มาที่มาแทงเบี้ยวเลยโหมาหนึ่งเงินใช้ยาวจริงเบี้ยวเลยยากเลยอันมีสิ่งที่เดนี่อ่ะร้านเบี้ยวเลยยากเหรออินเทอร์เน็ตเลยเนี่ยเบี้ยวมาละไปรู้เลยหูมิดข้อเนี่ยป่านเนี่ยหูขอดาบอนอ่ะไอ้รู้เนี่ยมียากเลยพี่ปุ่งเลยตัวยากเลยตัวหนึ่งเงินใช้สิ่งเลยตัวอ่ะอะไรมีเบี้ยวเสียก้าวมาพี่กูคิดอ่ะมีไอ้เบี้ยวมีตัวเด็ดลายพี่ส่วนเลยท้องสังอาเรียสามิสุยนะท้องสังอาเสชาวิญญาณดินเนมากีจีซาเคเรนับเนจารอจีวันจีตูจีตรีเนี่ยคู่ดินเนนับสูดินเนจารอแตนตงคู่สมิตเตลูไลเดนท้องนัสเซนัสเซติปิญญาอิมาจีโฟเยจีเซเวนเยจีเตนเยเต็นยูติดดีซาเดะแอคเคาท์เทพอไนเนงานเนเลพิบาร์เดคารายสุยเจ้าเยอุปธิโยลูขอเรเจ้าซองนีเจ้าวินเชนดีตั้งสิ่งแค่นี้นั่นนี้มีเจ้าใหญ่อยู่อุปติยุคมันทำยาอ่อนเนื้อปลาไปหรอคู่จ่าเราลงยินเนี่ยเปลี่ยนเส้นได้ด้วยอุปติยุคมะเก้าเนี่ยเจ้าสาวมะเก้าเนี่ยเจ้าใหญ่ลูกติมชิโรบ่าวนอกจากเจ้าในหูตั้งสิ่งแค่กองเทพโพเรสเนี่ยเนี่ยคุณเอาส่งมาเท่านั้นเสดีเซปเทมบาร์ที่ตั้งสิ่งแค่เจ้าในมียามันเนี่ยนอกจากเจี๋ยนเอาแล้วกรุงเรียนแล้วบอกตัวชูดีอ่ะช่วงนี้แล้วนี่ยังยากเลยเจ้าเนี่ยเวนได้ตัวมโหจะสาวเนี่ยจะสาวกูเรียกอะไรเจ้าเนี่ยแล้วนายมันยังยากปะ
ဟိုလူအပ်ရင်ကွန်ကရစ်လမ်းနေပြီးတယ်။နောက်ရေစင်နေပြီးတယ်။အရင်တော့ဘယ်တော့မှမရခဲ့ဘူးတဲ့။ရေစင်နေဟိုဂါလန်အနည်းဆုံး600ကနေပြီးတော့ဂါလန်2000ထိဆန်းတဲ့ရေစင်နေရေတွင်းနေရတယ်။ကျောင်းနိုင်နေပါပေါ့အဆောက်အဦပြင်ဆင်တာတွေထိမ့်သိမ်းတာတွေအစ်စ်မွန်မအစ်စ်ရတာတွေနောက်ကျောင်းဝင်းချန်နေကျောင်းဝင်းချန်လို့ခေါ်တဲ့ချန်စီယိုကာယံချင်းလုပ်ငန်းတွေလည်းဟို90ရာခိုင်နှုန်းလောက်တိုင်းတို့မျိုးမှာ203ချောင်းရှိပါတယ်။ဟိုဘကတို့မူလွန်တို့နဲ့ပေါင်းရင်တော့220လောက်ရှိပါတယ်။ဘကတွေဟိုအမကခွဲတွေနောက်တစ်ခါအဖွဲ့စည်းတွေကဖွင့်ထားတဲ့အကြောင်းတွေနဲ့ပေါင်းရင်အဲ့အကြောင်းတိုင်းမှာ90ရာခိုင်နှုန်းလောက်ကလုံးဝအရင်နဲ့မတူအောင်ပြည်ပြောင်းကြောင်းနဲ့ထားပါတယ်။ဒီပိုင်းကြောင်းတွေမိသားကိုကြောင်းတွေကစစအရာရာပြည့်စုံအောင်တန်ဖိုးထားပါတယ်။ဆီယမ်မကြီးလည်းမထင်မှတ်လောက်အောင်ကိုသူတို့ရဲ့ပြောင်းလဲမှုဝန်တာချက်လူဝိထုလူအမဲ့သုံးဆောင်ပစ္စည်းဟိုဥမာတဲ့လက်စည်းပင်းလို့ပြောရင်အလှရှင်တွေရောအစိုးရပန့်ပူတာရောပေါင်းရင်ကျောင်းတစ်ကျောင်းမှာ25ယောက်ကိုတူးလို့ဟိုတစ်ခုလို့ပြောထားတဲ့ပင်းမျိုးတွေတောင်မှအဲ5ယောက်တစ်ခုညီပါနှုံးလောက်တောင်မှဖြစ်နေနာဂတ်ပညာရေးလို့ပြောရင်ဟိုလူတွေအားလုံးမေ့လျော့နေတာအဓိကတော့အဲ့ဒီမေ့လျော့နေတဲ့ထဲမှာတချို့ဆရာဆရာမတွေလည်းပါမှာအဓိကဆရာဆရာမတွေဆရာဆရာမတွေရဲ့ဥဆောင်တင်ကြားမှုဟိုခေါင်းဆောင်ခေါ်ဆောင်သွားနိုင်မှုပုံမှာမူတည်ပြီးတော့ကျောင်းသားတွေရဲ့ဟိုကောင်းခြင်းဆုခြင်းအများကြီးမူတည်ပါတယ်ဆရာဆရာမတွေဖက်ကအခုရုပ်ဝတ္ထုတွေပစ္စည်းတွေအစအစမြင့်တင်တယ်လို့ဆရာဆရာမတွေရဲ့အသိစိတ်ဓာတ်နဲ့ပညာအဆင့်ကိုမြင့်တင်မအောင်မြင်စရာအကြောင်းရှိပါတယ်ဒီအခစားရုံကဒီ budget ဒီနေ့ budget မှာပြဆောက်ထားတာဒီ2019-20ပတ်ချက်ပေါ့ဗျာ။ပြုံတက်ပါပဲဗျာ။ကျွန်တော်ကရှမ်းမြင်းနဲ့အစိုးရပတ်ချက်နဲ့ပဲစောက်ထားတယ်။ကြက်တောင်ယူဒီကြက်တောင်ယူအတက်ရဖို့ကျွန်တော်ကအေးအစိုးရစီကျွန်တော်တို့စတင်တာပေါ့အေးယူအတက်လို့ရှင်တို့ကျွန်တော်ယူဟောင်းတော့ဒါဟောင်းလဲဟောင်းယူပါဗျာ။ကျွန်တော်ငယ်ကတည်းကယူဟောင်းကပြင်လဲမိုးတွေယူရလဲတိတ်မလုံတော့အဲဆောင်ယူအတက်ရတော့ကျွန်တော်လူငယ်တော့လဲပိုကောင်းတော့ပါဗျာ။အဲအရင်တော့ကျွန်တော်တို့ကြက်တောင်ကွင်းကယူဟောင်းမှာတော့တကွင်းမရှိရဗျာ။တကွင်းရှိတော့ယူမလောက်လာရဲလူသားများလာကြောင်းကစားနမလည်းအတိတ်အဆင်ပြေဘူးဗျာအခုယုံတင်မှာတော့ကစားကွင်းက3ကွင်းဆိုတော့ကစားနမတွေလည်းဟိုဘယ်လိုပြောမလဲဗျာဟိုစိတ်ဘယ်လိုပြောမလဲအားရပါရဆော့လို့ရတယ်ဗျာအဲ2016နဲ့2010ကာလမှာစောစောကပြောသလိုပေါ့နော်ကျွန်တော်တို့ရှမ်းပြည်နယ်ရှိပိုင်းမှာအရခင်ခရတယ်ဆိုလို့ရှိရင်လျှက်စစ်မီးတွေရလာတယ်အလမ်းပန်းဆက်သွေးကြီးအားဖြင့်ကလည်းရခင်ခရရင်ခတယ်ဆိုလို့ရှိရင်ကျွန်တော်တို့အပူမူပြီးကောင်းမွန်လာတယ်။နောက်နိုင်ငံတော်အစိုးရအနေနဲ့လည်းကျွန်တော်တို့ဒီအခြေခံဆောက်အုပ်ပိုင်းမှာရောစီဝါကူတာဖို့ကျွန်တော်တို့အာဒီဘတ်ဂျက်ချခွဲဝေချထားငွေရောနောက်ဝန်ထမ်းများခံထားပြီးတော့ကျမကြီးစောင့်ရှောက်မှုပေးမှုမှာရောကျွန်တော်တို့ဟိုတစ်နှစ်တစ်နှစ်တိုးမြှင့်ပြီးတော့ကြာတော့ကျွန်တော်တို့ဆောင်ရွက်နိုင်ခဲ့ကြတယ်ပေါ့လေ။ကုတာကြီးနဲ့ပြည်သူ့ရမကြီးယုံတွေ့ဆိုလို့ရှိရင်လည်းပြီးခဲ့တဲ့2019-20ဘတ်ဂျက်ကကျွန်တော်တို့လေးကန်းတွဲကျွန်တော်တို့လေတဲ့ဝန်ထမ်းအရာကိုချထားပြီးတဲ့အတွက်ကျွန်တော်တို့ဒီဒီခုဆရာတို့ရောက်နေတဲ့ဒီပြည်နယ်ရုံးရဲ့ဝန်ထမ်းများရဲ့နေထိုင်ရေးကလည်းအရင်ကလည်းဆိုလို့ရှိရင်အများကြီးဟိုအဆင်ပြေလာတာအာတွေ့ရပါတယ်။နောက်အရင်ကဆိုလို့ရှိရင်ကျွန်တော်ရှမ်းပြည်နယ်ရှေ့ပိုင်းကိုဟိုရဝေးရနေလာပြီးတာဝန်ထမ်းဆောင်တဲ့သူများအတွက်ဒါအိမ်ငါးကအနေနဲ့ငါးမယ်ဆိုလို့ရှိရင်6000 7000 3000 3000ခွဲစသဖြင့်ကုန်ကြပြီမဲ့အဲယခုခါမှာတော့ကျွန်တော်တို့ပြည်နယ်ရုံးမှာပြည်မအနေလာပြီးတာဝန်ထမ်းဆောင်ရတဲ့ကျမ်းမာရေးဝန်ထမ်းများအတွက်ဒီလိုအိမ်လားကကုန်ကြရတာမရှိတော့တဲ့အပြင်ကိုယ့်ရဲ့ဝန်ထမ်းအရာမှာပဲလုံလုံချုံချုံနဲ့ဂုဏ်သိက္ခာရှိနေနိုင်တဲ့အတွက်ဒါဟာအင်မတန်ကျေးဇူးတင်ရတင်စရာကောင်းတဲ့ကိစ္စဖြစ်ကြောင်းပြောကြားလိုပါတယ်ဟုတ်2015 NLD ဆိုရခေရောက်တော့မှကျွန်တော်တို့နောက်ထပ်တိုးတက်မှုတစ်ခုအနေနဲ့ဟိုခုနကျွန်တော်ပြောသလိုပဲသုတိယသမဂ္ဂရောက်ရှိလာတော့ budget တွေချပြီးတော့ကျွန်တော်တို့နောက်ထပ်ရေထွက်တဲ့တနေရာနောက်ထပ်ဒီထက်ကောင်းမွန်တဲ့ရေထွက်ကိုတော်တွေ့ရှိတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီကနေယူပြီးတော့မှတန့်ရှင်းတော့ရေကိုသုံးဗီဒီယိုတွေကသုံးဆောင်နေရပါတယ ဒါပြန်ကြိုးရည်နေနေရတော့ပထမဆုံးကတော့ကျွန်တော်တို့ဒါနိုင်ရည်စင်ပေါ့နော်အချိန်မှာကျွန်တော်တို့ဒါစောက်ထားတဲ့မြို့ရဲ့ဒေတာအင်ဂျင်မှုတွေနဲ့အညီဆောင်ရွက်တဲ့နိုင်ရည်စင်ကျွန်တော်တို့ပြောင်းရောက်ခဲ့ပါပြီဒါအားလည်းပဲကျွန်တော်တို့
ဟိုပါပေါ့အင်ဂျင်မှုအစင်လာတွေကိုယူပြီးတော့မှကျွန်တော်တို့ဆောင်ရွက်ထားတဲ့နိုင်ငံဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ tourist landmark တစ်ခုအောင်တစ်ခုဖြစ်အောင်ဆောင်ရွက်ခဲ့တဲ့လုပ်ငန်းဖြစ်ပါတယ်အဲ့တော့နောက်ငံကတော့ကျွန်တော်တို့ကျိုင်းတုံမျိုးရဲ့အထင်ကြီးက landmark တစ်ခုလည်းဖြစ်တာနဲ့အညီကျွန်တော်တို့က land တွေကို concrete land အဖြစ်အစင်မြင့်တင်ဖို့တော့ကျွန်တော်တို့ဆောင်ရွက်နေတာဖြစ်ပါတယ်ဆက်လက်ပြီးတော့လည်းကျွန်တော်တို့ကနောက်နောက်ကံမှာကျွန်တော်တို့ဒါလာပါရေလုပ်ငန်းတွေပေါ့ကျွန်တော်တို့ကံပတ်လဲခြံစည်းရိုးပြင်တဲ့လုပ်ငန်းတွေအများပြည်သူလာရောက်လဲပတ်လို့ရအောင်အတွက် public area ဖြစ်အောင်လို့နောက်တော့ဟို welcome to နောက်တော့ဆိုတဲ့ sample တွေပြီးရင်ကျွန်တော်တို့နောက်တော့ကံလဲကိုရေဝင်ရောက်မှုပေါ့ရေအဝင်ထွက်ကောင်းမွန်အောင်လို့ဆိုရဖွဲ့ computer နဲ့အညီရေအဝင်ထွက်ကောင်းမွန်အောင်လို့ဆောင်ရွက်နေတဲ့လုပ်ငန်းတွေပြီးရင်နောက်တော့ကံရေမြောင်းပေါ့ကျွန်တော်တို့လမ်းပါတဲ့ခါမှာရေမြောင်းကအရေးကြီးပါတယ်ရေမြောင်းလည်းပဲကျွန်တော်တို့ concrete precast ရေနှုတ်မြောင်းနေတဲ့အာပြည်ပြင်ဆောင်ရွက်နေတဲ့လုပ်ငန်းတွေရှိပါတယ်ဗျ။နောက်နောက်ကုမ္ပဏီအဆိုရင်လည်းကျွန်တော်တို့နဲ့စင်တာကြီးကုမ္ပဏီနဲ့လက်တွဲညီညီဆောင်ရွက်နေတဲ့ကုမ္ပဏီတစ်ခုလည်းဖြစ်ပါတယ်။ဒီကုမ္ပဏီကတော့ကျွန်တော်တို့ area ဒါကိုယ့်ရေကားလောက်ရှိတဲ့မြေနေရာပေါ်မှာ hypermarket တည်ဆောင်နေတာဖြစ်ပါတယ်။ဒီစီမံကိန်းဟာဆိုလည်းဒါတစ်နှစ်ခွဲလောက်ကြာပါပြီ။ဒါပေမဲ့ကျွန်တော်တို့ဒီစီမံကိန်းကိုမကြာခင်ဒီဆုံးတော့မဲ့အနေထားဖြစ်ပါတယ်။ဒီရဲ့ hypermarket အဖောက်အဦဟာဆိုလို့ရှိရင်ဆိုင်ငန်းပေါင်းကျွန်တော်တို့ဒါ600နဲ့1000ကျားမှာပေါင်းဝင်မှာဖြစ်ပါတယ်။ကျွန်တော်တို့ကျိုင်းတုံမျိုးအတွက်ဒီ hypermarket ဟာအဲအနာဂတ်မှာတကယ်ကိုဇီဝရေးအလားလာအကောင်းမဲ့နေရဒီလိုလူတို့တွေအလုပ်တိုင်းခွင်လန်းရရှိမဲ့နေရပြီးရင်ကျွန်တော်တို့ချမ်းမြေနယ်အရှေ့ပိုင်းကိုပုံဆောင်မဲ့ဟိုက်ပါမားကတ်ဈေးလည်းမကြမ်းဘူးဖြစ်လာတော့မှာဖြစ်ပါတယ်ခင်ဗျ။တရားဥပဒေစိုးမိုးမှုနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုတော့ဟိုစူးစမ်းဖို့လိုသေးတယ်ပေါ့နော်။ဒါကိုလည်းအမေစူရဆိုးရကစူးစမ်းနေတယ်ဆိုတော့အများအမ်းကြားတည်နေရတယ်ပေါ့နော်။ဖတ်နေရတယ်ဆိုတော့အခုနောက်ပိုင်းတော့တိတိတတလေးတော့ဖြည်းဖြည်းချင်းတော့ပြောင်းလဲလာနေတယ်လို့ခံစားမိတယ်။ဒါပေမဲ့ကျွန်မအမေကတော့ဘယ်လိုလဲဆိုတော့ပေအဖွဲ့စည်းကိုမဲပေးမယ်ဆိုရင်ပို့ပြီးတော့ထိရောက်လဲပေါ့ပေအစိုးရဖွဲ့နိုင်တဲ့အဲဟိုအစိုးရဖွဲ့နိုင်တဲ့ဟိုပါတီကိုပို့ပြီးတော့ကျမကပို့ပြီးတော့ဦးစားပေးရင်တိုင်းသားတွေလိုချင်တဲ့ Federal ပြည်ထောင်စုကိုတဆင့်ချင်းသွားနိုင်မယ်ဆိုတော့ကိုပို့ပြီးတော့ယုံကြည်တဲ့အထွတ်ပေါ့နော်ဒီ LD ပါတီကိုပေါ့နော်ကျမမဲထဲခဲ့တာပေါ့အခုလည်းဒီ2020မှာပေါ့နော်ဒီ LD ပါတီကပို့ပြီးတော့လုံနိုင်မယ်အစိုးရဖွဲ့နိုင်ပေါ့နော်ကျွန်တော်တို့တိုင်းသားတွေအတွက်လည်းပို့ပြီးတော့အားရှိမချင်လို့ကျွန်မကတော့2020မှာလည်းဟိုလူငယ်တွေကိုပြောချင်တာကမဲပေးပါမဲစင်းတွေတွက်ကြည့်ပါပေါ့နော်ဟိုဘာဖြစ်ဆိုမဲတမဲကအရန်ကိုအရေးကြီးပါလေဒီတိုင်းပြည်တိုးတက်ဖို့အတွက်ပေါ့နော်အဲ့ဒါကြောင့်ပေါ့နော်ပြီးတော့နောက်တစ်ခုကအမေဆွေအများနဲ့ပြောတယ်ပြည်သူတွေကမကြောက်တော့ဘူးအဲ့ဒါအရန်မှန်တယ်အခုဆိုဟိုလူငယ်တွေကစပေါ့နော်တစ်ခုခုဆိုရင်ဟိုပြောရေးဆိုရဲလာတယ်မကျမတို့ကအစပေါ့နော်အရင်တော့ဆိုကျမတို့ကတော့အရင်ကျမတို့ကအရင်ကတည်းကပြောရဲတယ်ဒါပေမဲ့အခုလောက်တော့ဟိုပေါ်ပေါ်ချင်းချင်းတော့ဟိုပေါ်ထိမ့်ပြီးတော့ပြောခဲ့ရတာအခုကျတော့လူလက်ဆိုပါမဆိုရှဲနေတဲ့အတွက်အရန်ကိုဟိုအရန်ကိုခံစားရတယ်ပျော်လဲပျော်တယ်ဟိုပြောင်းလဲလာတာပေါ့နော်အများကြီးပြောင်းလဲလာပါတယ်2015နဲ့2020ငါးနှစ်အတွင်းမှာပေါ့နော်